ဒီနေ့ဥမောဒနာတရားရဲ့အမည်ကိုယင်းနေ့မြုပ်နှံခြင်းလို့မှတ်ထားကြဖို့ပါကုသကောင်မှုပြုတယ်ဆိုတာယင်းနေ့မြုပ်နှံခြင်းတစ်မျိုးဖြစ်ပါတယ်ဒီကနေ့ခေတ်မှာစီးပွားဥစ္စာတိုးတက်ဖို့ဆိုပြီးတော့ကဘာအနှံ့ဆောင်ရွက်နေကြတဲ့ကိစ္စတွေဟာယင်းနေ့မြုပ်နှံမှုပဲဖြစ်ပါရှေးခေတ်ကာလတုန်းကမြုပ်နှံသိမ်းထားမှုဆိုတဲ့အလောက်ကိုလောက်ကြအဲ့ဒီမြုပ်နှံသိမ်းထားမှုဆိုတာယရဏပစ္စည်းတွေထည့်ပြီးတော့အိုးကြီးတွေထဲမှာယရဏပစ္စည်းတွေထည့်ထက်ပြီးတဲ့အခါရေထွက်လူနီးပါနဲ့တဲ့တွင်းကြီးတွေတူးကထိုတွင်းကြီးတွေထဲမှာမြုပ်နှံသိမ့်စီးပြီးတော့ထားကြတယ်အဲ့ဒီအကြောင်းကိုဘုရားမြတ်စွာကနိဋ္ဌိကန္တတုတ်မှာဟောကြားထားတာရှိပါနိဒေနိဒေတိပုရိသောခံပြီးရေဩဒကံတိကေအဋ္ဌိကိစ္စေသမုပ္ပန္နေအထာယမိဘဝိတ္တိလောကမှာစီးပွားဥစ္စာရှိတဲ့ပုဂ္ဂိုလ်တွေဟာဆောင်ရွက်ဖွယ်ကိစ္စဖြစ်ပေါ်လာလို့ရှိရင်အသုံးပြုဖို့ဆိုတဲ့ရည်ရွယ်ချက်တွေနဲ့ရွှေငွေရတနာပစ္စည်းတွေကိုအိုးကြီးတွေထဲမှာထည့်သွင်းပြီးရေထွက်လို့နေပါနဲ့တဲ့တွင်းကြီးတွေတူးကအဲ့ဒီထဲမှာမြုပ်နှံထားကြတယ်ရှေးခေတ်စနစ်ရဒါလုံခြုံမှုရှိတဲ့နေရာလို့ဒီလိုသတ်မှတ်ရမှာပေါ့လုံခြုံတယ်လို့ရှေးခေတ်ကတော့ယူဆတယ်အလုံးခြုံဆိုးနေရယနေ့ခေတ်မှာတော့မြေကြီးထဲမှာမြုပ်တယ်ဆိုတာအလွန်ရှားသွားပြီပေါ့မြန်မာနိုင်ငံမှာတချို့တောရွာမှာနေကြတဲ့ပစ္စည်းဥစ္စာချမ်းသာတဲ့ပုဂ္ဂိုလ်တွေဟာတိတ်တဆိတ်မိမိတို့အိမ်အောက်မှာတူးပြီးတော့ရတနာပစ္စည်းတွေကိုမြုပ်နှံထားတယ်ဆိုတော့အစဉ်လာဟာတော်တော်လေးကြာအောင်ရှိခဲ့ဘူးတယ်ဒီကနေ့ခေတ်တော့အဲ့ဒါလိုမြုပ်နှံတဲ့ပုဂ္ဂိုလ်နေသွားပါလိမ့်ဘန်စနစ်ပေါ်လာတဲ့အခါကျတော့ဘန်ထဲမှာအနှံထားကြတယ်ဟုတ်ကုမ္ပဏီထူထောင်တဲ့ပုဂ္ဂိုလ်တွေကုမ္ပဏီထဲမှာအရင်အနည်းရှယ်ယာတွေထည့်ပြီးတော့မိမိတို့ပစ္စည်းဥစ္စာတွေတိုးပွားအောင်ဆောင်ရွက်ကြတယ်ဒီကနေ့စနစ်မှာတော့ယင်းနှမြုပ်နှံမှုလို့ investment ဆိုပြီးတော့ဒီစနစ်တစ်မျိုးပေါ်လာတဲ့ပုံအဲရှိတော့ကတော့အသုံးဝင်တဲ့အခါအသုံးလိုးလာတဲ့အခါမှာအသုံးကျဖို့ဆိုပြီးတော့ပစ္စည်းဥစ္စာတွေကိုမြုပ်ကြတာအဲဒီမှာအသုံးကိစ္စဆိုတာဘယ်လိုဟာတွေလဲလို့ဆိုတော့မြတ်စွာဘုရားဆက်ရှင်းပြတာရာဇတော်ဝါထုရုတ္တတသောရတော်ပိလိတ္တဝါဣနတဝါပမောက္ခာယဒုဗ္ဗိခေအာဘရာတုဝါဧတတထာယလောကတမေနိဓိနာမနိဓိယတိရှေးစနစ်နဲ့ရှေးခေတ်ကာကလာတော့အကြောင်းကိစ္စပေါ်လာရင်အသုံးပြုဖို့လို့ဒီလိုမြုပ်နှံထားတာရွယ်ချက်အချို့ကပါလဲလို့ဆိုရင်မင်းဆိုးရာစာတွေနဲ့ပတ်သက်လာလို့ရာစိုးပြင့်တတ်တွေပါတွေတင့်တဲ့အခါမှာလည်းပဲမိမိတို့ရဲ့ငွေချေတနာကိုအသုံးပြုပြီးတော့လွမြောက်အောင်ကြိုးစားဖို့ဆိုရည်ရွယ်ချက်ကတစ်ခုသောရတော်ပိလိတ္တဝါတခုတည်းများတွေကအနိုင်ထက်နှိစက်လူယူသွားလို့မိမိရှိတဲ့ပစ္စည်းတွေကုန်သွားလို့ရှိရင်လည်းမြုပ်နှံထားတဲ့ပစ္စည်းနဲ့ပြန်ပြီးတော့အသုံးပြုဖို့ဆိုတဲ့ရည်ရွယ်ချက်နောက်တစ်ခုကမနှိမ့်ပါပဲလုပ်ငန်းတစ်ခုဟာမအောင်မြင်လို့ကျွေးတွေတင်းလာမယ်ဆိုလို့ရှိရင်လေအဲ့ဒီကျွေးတွေပေးနိုင်အောင်လို့ဆိုပြီးတော့ရင်းနှီးမြုပ်နှံထားကြတယ်နောက်တစ်ခုကတခါတည်းရန်လူလောကဆိုတာ
မုခောင်ရေရှာဖြစ်ပြီးတော့စာရေးစာခေါင်းမတဲ့လုပ်ငန်းကိန်းတာမကောင်းတဲ့စီးပွားရေးပြက်ကတ်ကြီးဆိုတာတခါတခါစီးပွားရေးနဲ့ပတ်သက်ပြီးတော့ဖြစ်ပေါ်လာတတ်တယ်ထုတ်ပိတ်ခါလို့ဆိုတယ်မုခောင်ရေရှာအစားအစာဆွမ်းရှားလာတဲ့အခါမျိုးအာဘရာတို့အခြားဘေးအန္တရာယ်ကျုံလာတဲ့အခါမျိုးအဲ့ဒါတွေအတွက် ဒီပစ္စည်းတွေကိုအသုံးပြုပြီးတော့မိမိရဲ့ချမ်းသာမှုကိုဆောင်ရွက်ဖို့ဆိုရည်ရွယ်ချက်တွေနဲ့ပစ္စည်းဥစ္စာကိုတင်ထားမြုပ်နှံထားလေးရှိကြတယ်။ဒါနဲ့အလွန်ကောင်းတဲ့စနစ်တစ်ခုပဲ။ရှိသမျှပစ္စည်းကိုအသုံးပြုထားတဲ့ပုဂ္ဂိုလ်ဟာဒုက္ခရောက်လို့ရှိရင်အမတန်မှခရင်တတ်တယ်ပေါ့။ဒါကြောင့်မို့မြတ်စွာဘုရားကစီးပွားရေးနဲ့ပတ်သက်ပြီးတော့ဟောထားတာမိမိရှိတဲ့ပစ္စည်းကိုလေးပုံပ
chanet de bongo sabi, chanet na bongo ro, a do boya, a young way gazari ma, sawyate nelu, daga logama, luri nitai nekama, doka ma young on sure, si boye si manchet de mubebo. Eri sanye dai lai na chen dong me solo shin. Tigane ke siwa ye ka sai ta myo ri chong la na myo cha lo shin. Thao ku ri nyai phit nai ne bo ko ma emergency ri shi ni di twa chang. Sin sin yin lo phit nai mu. Era lu yi ywe chat ne shi dong ga do. Yarana ri ko nyot nan taing si tha le shi de te. Era lu nyot nan tha mu ri ha တကယ်ကိုကိုယ့်ရဲ့ရွယ်ချက်အတိုင်းအောင်မြင်ပါရဲ့လားလို့ဒါဝတ္တုနိဟိတောတန်တော်ခံပြီးတဲ့ဩဒကံတိကေရေထွက်လူနိဗ္ဗာန်နဲ့တဲ့တွင်းကြီးတွေထဲမှာဒီလိုမြုပ်ထားပြီမဲ့လို့တဲ့နတ္တဘောတပ္ပရာဧဝမြုပ်နံမှုအာလုံးဟာအမြဲတမ်းထိုမြုပ်နံမှုတွေမြုပ်နံမှုအာလုံးဟာရွယ်ချက်အတိုင်းမဖြစ်ကြဘူးတဲ့ရွယ်ထားတဲ့အတိုင်းဖြစ်မလာဘူး ဘာကြောင့်မဖြစ်လာတာတော့လို့ဆိုတဲ့အခါနိတိဝါဌာနာသဝတိမြုပ်နှံထားတဲ့ပစ္စည်းဥစ္စာယရနာရွှေအိုးကြီးကလည်းပဲနေရာပြောင်းသွားတတ်တယ်ရွေ့သွားတတ်တယ်လို့ပြောတာမြေရဲ့ရွေ့ရှားနေမှုကိုလူတွေကတတိမထားမိဘူးအဲ့တော့မြုပ်တုံးကဒီနေရာနောက်ထပ်ဒူးဖော်တဲ့အခါမှာတနေရာလောက် ဥမာပဲငါးဘေးဆယ်ဘေးကွာတဲ့နေရာမှာသွားပြီးရွေ့နေတာမျိုးဒီလိုဟာမျိုးတွေရှိတတ်တယ်ပေါ့ရွေ့သွားတတ်တာလည်းရှိတယ်။မြေကြီးထဲမှာလည်းပဲငရင်ကျော်ဆိုတာလည်းရှိသေးတာအခုစကိုင်းတောင်မှာတောင်ပြောနေတယ်မင်းဝန်တောင်နဲ့စကိုင်းတောင်ကြားမှာတနစ်တနစ်ဆိုလို့ရှိရင်တလဲမနိဗ္ဗာန်ကမြေကျော်ကရွေ့နေတယ်လို့ဒီလိုပြောတယ်အဲ့ဒါလို့ရွေ့နေတာလေးတွေတော့ရှိတတ်တယ်ပေါ့ ယင်းညုံနဲ့ထားတဲ့ပစ္စည်းဥစ္စာတွေလည်းဒီလိုရွေ့သွားတတ်တယ်။နောက်တစ်ခုကတင်ညာဝတ္တဝိမုံရှိတိ။ညုံနဲ့တော့ကအမှတ်သားလှုပ်ထားတာတွေကလည်းတခါတခါကျတော့မေးလေရောက်ပြီးတော့မှမယွင်ယွင်နဲ့ဖြစ်သွားတတ်တယ်။မသေးကြတော့ဘူးဒီနာလိုလိုဟိုနာလိုလို။အမှတ်တင်ညာတွေကလည်းတွေ့ဝေသွားတတ်တယ်။နောက်တစ်ခုကနာဂါဝါအပ္ပနာမင်းတိ။လူတွေမမြင်ရတဲ့ ညကြီးကျွန်းတဲ့တွေထဲမှာနေတဲ့နဂါးတွေဆိုတာရှိတယ်။အဲ့နဂါးတွေကလည်းယရဏပစ္စည်းတွေကိုရွှေ့ပြီးတော့ယူသွားတတ်တယ်။နာခါဝအပ။ရက်ခါဝပိဟရဏိနာ။တကိုးကြီးတဲ့နတ်တွေဘလူတွေကလည်းအဲယရဏပစ္စည်းတွေကိုရွှေ့ပြီးတော့ယူသွားတတ်သေးတယ်။အဲ့ဒါကြောင့်မလို့မသေးကြဘူးလို့ပြောတာ။ညကြီးလည်းမြုပ်တာ။ဒါရင်လားဆိုတော့မဟုတ်သေးဘူး။ အပိယပိဝါဒါယာတာဥဒရံတိအပ္ပတတော်ရှင်ဤမြုံနံမြေတွင်းထဲမှာမြုံနံသိမ်းစည်းထားတဲ့အချိန်မှာစိတ်ချရတဲ့လူလို့ဆိုတဲ့ကိုယ့်ရဲ့သားတွေသမီးတွေကစိတ်ချရလို့သိနေတဲ့သားတွေသမီးတွေကတခါတရံကြလို့ရှိရင်တိတ်တဆိတ်ဒီပစ္စည်းတွေကိုထုတ်ယူပြီးတော့သုံးပြင်တတ်သေးတယ် လူယုံဆိုပေမဲ့လို့မယုံရတာလည်းရှိသေးတယ်ပေါ့အဲ့လိုနီးနဲ့ရှင်းရှင်းမြုံနံမှုတွေဟာအောင်မြင်မှု
nhưng nàng tham mưu này à, lưỡi chọt vào đất đi đấy. Nào xuống lưỡi chọt thì à, trong được khu à đó, sẽ ra bộ nhà khai ở họ đi, ta phải mê đằng vui nát đất đi đấy. Cú tôi cần công đoán vì sao nó công long hợp giáo toàn là mấy mấy giáo, như như thế này biết gì đấy, nít em nhiều nhiều này, giáo toàn rồi. Cú tôi cần mấy sĩ giáo vụ xử lý xem công long cho biết toàn này này. Ta giáo vụ ở đây lừa thà ra đi ha. Sẽ cha mua mấy sĩ vụ thì cái này khi xin này giờ investment rồi đấy, những nhiều năm mua rồi đấy, sẽ bị cha ra đi, à lâu đi này cha ra về. Bán thà lối xem là bán cái lập sự toàn ra xe áo về thà lối xem là công minh biết toàn ra đâu. Thì lối những nhiều năm mua rồi ha. Vậy này à mà sẽ cha ra mấy sĩ vụ luôn. Nhất sau giờ sĩ khi xin này cũng thâu giờ bị rồi, nỉ đi cần đặt đồng hà thì lối khó thà ra chứ. Ấy rồi. Tí cha ra yên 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 nằm mùa phá lê lưu sọ. Yát đà thà nê nạ tì lê nạ tà yên mê nạ tà mê nạ sạ. Ní tì tù nì hư đò hò tì ế tì yà bù rì tà tà hòa. Lê mà bà nà đè mưu tà vè phê phê, mưu tà mì vè phê phê. Tà kè gù yên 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 nằm mù lâu chè mì sò lô chè yên nè. Thu bì xì yô sà gù chóng chù bì rò thà nà gò mù lâu mè. Tà yên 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 nằm mù tà khu bè. Thà nà gó mù lâu thà, khó nà gà bèo rè, khè khè rì. Khó nà gà bèo rè, bè xì xông xông mù rì nè, tà khu mà mè chông yà vù. Kô thà nà lâu thà rà tì lù, thà nà hù khô yù lù mè yà vù. Lâu thà rè thà nà nè yà yù tòn lù lù mè yà vù. Nà gà rì bè lù rì gà xuê yù tòn lù mè yà vù. Kú tù càng gò nhìn sù rà lè mè phèn nà vù. Tà chà mù. Yên yên yêu nằm mùa mà thà nà gó mù bíu bí rò yên yên yêu nằm mùa hà. À lòng tê chá đê lụp chá sạp yá hò. Nào tắc hù yên yên yêu nằm nà gà. Bí xí yêu sà hù yên yên yêu nằm nà mô hô phú. Ê, đô rò thà nà gó mù mẹo mẹo gì mẹ bíu nài mù. Ê rò tê chá ní nè mẹo nài á mẹ. Bà lù mẹo nằm rò sù yên. Cô chinh tê yá nè lè yên yên yêu nằm nô yá rè rè. Ngā bā tī lạ nē sông. Mà chú mà bọc mà bèo mà chá yá ông. Thánh thánh sao sao chén sù rè. Cô chén tê yá. Tà rén gà lạ mà. Tà rén niệm yá mà. Sì bā tī lạ, cô bā tī lạ. Khá yú sao tì chén sù rè. Tì lạ chén tê yá. Ê rì cô chén tê yá. Thánh thánh sao sao mù gà lè bè. Yên ni miêu nà mù tà khu bè. Sì chá rè yên ni miêu nà mù tà khu. Nào tà khu à rò. Cô yê sê kê lê hù tâm ari xóa á nè thay bê ra tăng yê mạ. Sê kê lê luyện bá mù mê sê áo áyông kao nè áyông đa khu bò mà sê kê lê nhây áo tâm ari. Tê yá chú sa át hô thê. Sô lô ra gà tâm ari thá chân sê nhây đa khu chân bê rô lê bê. Yên ni miêu nà mù lô lô yá lê rê. Tà lê yên ni miêu nà mù đa khu bê. Nào đa khu bà tâm mạ bê nhá. Sê nhây mì mì rô. Lâu kỳ bình nhạc về phía phía, lâu kỳ bình nhạc về phía phía. Nào xong xin nhìn này, vui bắt đầu bình nhạc xa rồi. Bình nhạc yá đề ngủ, mì mì rô tàn nằm à, yá ông chú xa át hộ chân chân này. Yên yên yêu nằm mù xa rạp chết đề. Đá gạt tê chá rẽ, bí xí ưu xa mêu nằm mù đất khu vệ. Khó nà lù, bí xí rà rì mà xí nằm mù rẽ. Kẻ cao mì thà nà xô rẽ, mêu nằm mù đất khu lâu chân lâu chân. Phải nha mà mẹo bà lê. Khó nà rung ạ. Sẽ ra nà xuê ô dì rì gù mẹo đẹ khá. Bí xí yêu xà rì gù mẹo bì rò tây nè khá mà. Dì thuát lòng ní ạ. Dì thuát lù ní bạp xê đẹ. Tuyên nè dì rì tù bì rò. Ê rì tuyên nè mà. Bà đò nè phò thô lù mẹo ạ. Thè bì rò thà rè ní nè mẹo nà nè. À khu thà nà xô rè khu tù gàm hù rò. Phải mà mẹo bà lê xô rè. Mẹo nà nè ní ạ gù mẹo sọp yá khó mẹo. Sê tì yà mì sà tàng kè wà bò gà lì tì tì tù wà. Mà tà rì bì tà rì sà bì à thò sì tà mì, à thò sì tà mì bà tà rì. Thà nà sò rè yên yên yông nà mù gù lò mè sò lò xì yên. Bù rà mì yà sà yè thà tò mùi rò rì gù. Thì tuyên bì rò bù sò thà rè sì tì bà thò rì mà mì nà lù yà lì. Nào tà khù à. Tăng gà rì bà mêu nà lù yà rì. Tăng gà rì gù lù đàn dìm chè.
ตังกาโกอายุ่ยตังการีมาตังนการีโกหลุดันเจ็บเสียฐานะกุตุเย็นนิมยานันโลยาเลยแล้วจะคือว่าปกุตุอุติเอาไปเสียสิทุตังการีก็ยุ่ยทาร์เลยปกุตุอุติเอาไปเสียสิหลุดันบีโรเย็นนิมยานันโลยาเลยแล้วเย็นนิมยานันบุกอ่ะติที่โกเอยาวลาเลยเอเดตัวโมเพชาลุยาวลาเลยเอเดรี ทุกเอเดรีก็จมูกอีกขนาดเลยยินยิ่งยาวหนามุดคู่เบ็ดแล้วถ้าคือว่ามาตรีปีตรีสับบีบีบานับบาทเห็นชั้นชินีเรื่องปกุริฮะบีบ้าก็พิสูจน์ลูกจีระฮาเลยได้ยินยิ่งยาวหนานี่ได้คู่เบ็ดถ้าสิทธามีมาตรีมีด้าสุเรมายามายาซาอากูจีอพายาอามาจีโรอามีอียาสระลู ที่มีเอ็มมีด้าสุเรมามีบ้านนับบ้านไม่ใช่เราบุกสโลชินอากูจีมาจีเรมาเลยยินยิ่งยาวหนาไปเลยยาเลยเดี๋ยวสโลเลยเอริมาฐานะก้าวมุ่งพิบีเลยยินยิ่งยาวหนาไล่ท่าฮะเอเมตามาตีจาร์เลยยินยิ่งยาวหนามุจีที่คุปเชตเลยยศสัญญาเดี๋ยวขอเลยมาดาริปีดาริสับบีอดอสเซตามิปาเลยเอรุลูยินยิ่งยาวหนามุฮะ อันนั้นเดียร์จาร์เรยินยิ่งยาวนานมุ่งเชิดเอร่าก็มีสัญญาเกษตรีเราขอเลยเอตอนนี้ที่ตุนิฮิโตอาเซียอนุกามิโกปะฮายะกามินิเยตุเอตันอารายะกิสติที่ยินยิ่งยาวนานเลยมุ่งหาตานาติลาตายมะธรรมะลุสุเรกุตุกามุลลบีโรเศรษฐีสาเรธานาเรมายินยิ่งยาวนานทาวีสโลชิน เอริมยุนันทาร์เรคุตุกามุดีหูดอเช่นนี้ยุนันทาร์เรอุสาหะอาเซโยปุตุกามะอันไหนเจียมบีโรมายูไนมูเรอนุคามิโกอันไหนเจียมบีมายูไนยมยามะกะทูปิสิโยสาหะมิมิผมว่าตั้งแต่ยาตัวเลียนักกะปาลามิปิสิโยสามิอุปเชเดอนุคามิกะลูกคอย คนอาชีวิตงวยดีเยอะนาดีสุดแล้วก็คนเอามาบ้าหูเลยที่ว่าเดี๋ยวแม่คนเอามาบ้าละเราไม่เอาหูตัวว่าตัวเราเลี้ยงเราบ้าเราบ่ได้ไหมลู่อยู่เรื่อยๆในด้วยบ้าตัวอย่างนี้ด้วยเอ้ที่นุกามิกาลุสุเรกุดูจารุเอเดลุมเอาที่ว่ามาเลยเว้ยคนเนี่ยเทชะมากว่าชีเลยแต่มันรู้ว่ายาวตัวเรื่องทำมาเลยตอนนี้อยากขี้มากคนเนี่ยเทชะมากว่าชีเลยไหมที่กูดูว่า ถ้าจะอุ้มยาสับยาอนุขามิกาลูกคอยอนุขามิกาสุระยัชชิมัจจะเส้นไหลปานนี่เด็กปิสิโยสาลุเราตีจารุโนสุยยาสับยาเราอากูได้จงสุปะหายะคำนิยตุเอตันอาดายะกิสติอากูลูดานาดีละกุตุกามุลลบีระยินิมยงนังไลเด็กกุตุหา ท้าตัวยาเมปิสีดีเรามาอยู่ตัวลุยาเรปิสีมีบ้าเด็กจันนารีเอร์ท้าตัวยาเรสุระอาลูอันดีเว้ยปิสีมาอยู่มาตัวไหนบุเอร์ท้าตัวเมปิสีดีเรามาอยู่ตัวลุยาเรปิสีเด็กถ้าเรามาการดีบุอันตาดารณะมินิตันอาสอระเฮรโนนิริเอริปิสีโอซาฮะแต่ชาบุกุรีเนอมวยไซมะฮอบูเร่แต่ชาปิสีจารออมวยไซเนลิ วิบ้าอมวยสวีระอมวยลู่จาราเรโรอมวยพิจารณาโรย้ายสิโอ้กุฎกามูจาโรกุฎเล่าเดือดรู้เว็บไปเนี่ยจันเนี่ยรู้ว่าอมวยขันรู้ไม่ยาวถ้าจะมูอัตตาดารณะมินิตาแต่ดูเนี่ยมาเมื่อสักสามูแต่ดูเนี่ยมาปัตเตฟูเล่าตูดียาวเทเนตาไซเน่กามะทายาดะอมวยขันมากุฎียาวเทเวกุฎเล่าเองกุฎียาวเทเวกุอมวยขันยามี สกุตุกามุสระกูไปเนี่ยตะเกะอมวยเว้ยจันเนี่ยอมวยอ่ะกูเดียวเทมาไปมูเด้อาสอระไฮรโนนี่ดิคนนั้นว่ายุ่งนันทาร์เดชวยอุริเชนาอุริสุระเอ็ดเซตีบีโรตะคุมยากะพอทุบีโรยูดวาโลยาเร่ท่าจารออาสอระไฮรโนเอเดลูพอทุลุไม่ยาเร่โอซามิอุปเชเต ถ้าจะมุลุเส้นสัญญาณสีเดปกุมยาหามิมิเนทจะมากว่าไล่บาบีรสยงลงจงเสียชาสมเชเด
Kudu kaumu di hudo, yeni miyongna mugu, julo jare, kayira ta di ropo nyani. Yoni di anuka miko, eri secha te jare, kudu kaumu gu, talen, pienya sinya, julo le si te po. Eri ma miya so miya ga, kuno ga miya ran laipa ni de, kudu lu so, nau ga laipa ni bi melu. อตงเวมะก้าวเนี่ยดิอตงมะวินยังไม่ก้าวถ้าอย่างพวกไอ้ยินนิยมน่ะมุกะยะละได้กุตุก้าวมุกะโกนอกก็ไล่ปาณีอยู่เนี่ยไม่ก้าวอิตะเทวะมนุษย์ตานันตัปปะกามะตะโธนิดิยันยะเทวะวิปัตถินติตัปปะเมเตนะนัปปะติดิกุตุก้าวมุสุเรยินนิยมน่ะมุจิหาเด้ลูกบัวเวยอกๆนักบัวเวยอกๆตัปปะกามะตะโธ มีมีเนี่ยอตุปาลาวิโลจนาอารมณ์ก็ไปไหนเนี่ยหรอดิกองผู้ก็โลจนาดิอารมณ์ไปไหนเนี่ยดิรู้เปล่าเนาะกูเนี่ยอตุปาลาได้สิ้นชวยยรณางวยเจตนาก็โลจนาอกုံลงไม่ไปไหนหมดไปไหนน่ะก็ลุล้อกมาปะสันไปพี่แล้วเวลุยะล่ะอกုံลงไม่หอบดิโชติเลยล่ะยะเปาะอุปมาเมสิทธิ์ช้านน่ะหมดสรว่าปะสันไปพี่เวลุแล้วไม่อยากจำมาหมดสรว่าแล้วปะสันไปพี่แล้วเวลุไม่อยากปะสันไปพี่แล้วเวไม่ได้หาดิอะหยาสิดิถ้าจังว่าตัปปะกามะตรออารมณ์ก
อภิวาโกโลจนาเป้နိုင်တဲ့ဟာမျိုးဖြစ်တယ်ဒါကြောင့်မို့ယသဗျာကစကားကုံအောင်ဆက်ပြီးတော့ဟောတာရံရေတေဝါပြပတ်ထင်းတိတပ္ပမေတ္တိနလပတိဘာတောင်းတာတောင်းတာလေအဲ့ဒီကုသိုလ်နဲ့ရနိုင်တယ်လို့ဒီလိုဟောတာဘာပဲလိုခြင်းလိုခြင်းလိုချင်တာအကုန်ရတယ်လို့ဒီလိုပြောတယ်အဲ့တော့လိုချင်တာအကုန်ဆိုတော့ဘာတွေများပါလဲလို့ဆိုတာကိုနည်းနည်းဖော်ပြထားတာ ตุวนนัตตาตุตระตาตุตันฑตาตุรูปตาอาทิปิสสะปริวาราตัพพเมเตนะลัพพติโลกะลูรีโลจินาโกยัสสะพะยาก็ทุบยาลูรีก็บาเพ็ดเลยหละเจนเลยสออีหละเจนโลชินเลยลัพพะเรอสิงโกยะอตันก้องจินเลยสอตันก้องน่ะยะตุตระตุตันฑะ ยุคขัญญาပြီးတော့ချောမောလှပခြင်းနဲ့ဆိုလို့ရှိရင်လေပုံပန်းတဏ္ဍာလှပအောင်လေကုသိုလ်ကပေးတယ်အသွင်တဏ္ဍာလှပအောင်လေကုသိုလ်ကပေးတယ်အချမ်းရများပြီးတော့အကြီးကဲဖြစ်ခြင်းနဲ့ဆိုရင်လေဟောဒီကုသိုလ်ကလုပ်ပေးတယ်ဒါကြောင့်မို့အားလုံးကိုပေးတယ်လို့ပြောတာအာတိပစ္စပရိဝါနာတဗ္ဗမေတ္တေနလဘတိ ဒါရေမကသေးဘူးတဲ့ထုတ်ပြီးတော့ပြောတယ်ပတိသရိသံအိတရိယံစက္ကဝတိတုခံပိယဒေဝရိသံပိဒေဝေတုသဗ္ဗမေတ္တေနလဘတိတိုင်းပြည်တပြည်ဒေသတစ်ခုလွန်မှုအုပ်စိုးရတဲ့ဣကရမင်းရဲ့ပရိသရမင်းရဲ့စီစဉ်အုပ်စာမျိုးကိုလည်းဟောဒီကုသိုလ်ကရစေတယ်စัจ ลัมโมอุสงไนเนี่ยสัจจวริเมยะฉันตาทุกข์ก็เลยไปได้เนี่ยถ้าลูกศีลใสเนี่ยปัดเสร็จล่ะรู้สิสัจจเมยะศีลใสหาอจีมาสมมั้ยพ่อดีเนี่ยฉิไล่มั้ยဆိုလို့ရှင်납ပြေมา납ပြေရင်တပားရဲ့ศีลใสကိုလည်းไปနိုင်တယ်ဒီကုသိုလ်ကောင်းမှုကไปနိုင်တာလေနောက်ဆုံးမြတ်စွာဘုရားကခြုံပြီးတော့ဟောလိုက်တာက มนุษย์ติกาสตัมปัตติเทวาโลกิสยารติยาสนิพพานตัมปัตติตัพพเมเตนะลัพพติลูกว่าลูกศีลใสองค์สารีมันเนี่ยอกုံไปไหนมาเด้นับเจมาရှိတယ်มวยเหลียวเปี่ยวไว้เสียศีลใสองค์สารีแลอกုံไปไหนมั้ยเอลูกศีลใสนะศีลใสเนี่ยไม่กะวุเด้ทุกข์ขันธ์ไฉนเจียนหยาผิดเด้ไอ้มันฉันนาสรเราก็เลยไปฮอดิกุตุก็ไปไหนมาเด้ลูกน่าซုံးฮ้อไล่ตา เอ้อเจ้าหมดโลเมจตัมปะระมากัมมะโยนิโตวะปะยุสะโตวิสสาวิมุตติวะติภาวะตัพพเมเตนะลัพพติ
Nibbana chanda yabu sura, decision ga pide sura, akwen lantaku, shabi lai da. Nibbana chanda go pide sura niyama, dana tila. Dari ga pide sura, achini tia go pandi bi lai de. Dana gamu tila gamu go jambu bido. Dura gaune bounce of me jen lo sura. Make gongsi gong tui de. Suvazo, shantari bodra matinjaha. Upadita provide wadonga. ရှင်အတ္တစီတို့လို့မိကောင်းဆွေကောင်းနဲ့မတွေ့ဘူးဆိုလို့ရှင်သောတာပန်ဖြစ်ဖို့မရှိဘူးပေါ့။အော်မိကောင်းဆွေကောင်းနဲ့တွေ့အောင်ရှေးကုသူကဖန်တီးပေးလိုက်တော့ရှင်အတ္တစီနဲ့သွားဆုံရတယ်။အဲဒီလိုဆုံလိုက်တဲ့အခါမှာတရားဓမ္မကိုရှင်းပြလိုက်တာလေးပါးရှိတဲ့ကာထာလေးနှစ်ပါးလေးနားလိုက်တာနဲ့သဘောပေါက်သွားတယ်ဟုတ်။အဲဒီအချိန်လေးကိုပြောတာမေတ္တာတံပရမာဂမယောနိတောဝပါယောဇာတော ဒါနကုသိုလ်တိလကုသိုလ်ကနေပြီးတော့မိကောင်းဆွေကောင်းနေနဲ့တွေ့အောင်ဖန်တီးပေးတယ်မိမိကိုယ်တိုင်ကလည်းပဲမမှန်ကန်ကန်စဉ်းစားပြီးတော့နှလုံးထားနိုင်တဲ့ယောနိတော်မနတိကာရရှိတယ်ကျိုးစားအထုတ်မှုရှိတယ်ဆိုတော့ဝိဇ္ဇာဝိမုတ်တိဝတိပါဝဝိဇ္ဇာဆိုတဲ့အသိဉာဏ်ညလာတယ်မဉဏ်ညလာတယ်ဝိမုတ်တိဆိုတဲ့ဖိုလ်ရလာတယ်မဉဏ်ဖိုလ်ဉာဏ်တွေကိုရလာတယ် အဲ့ဒါတွေရခြင်းဖြင့်နိဗ္ဗာန်ချမ်းသာကိုရောက်မှာဖြစ်တယ်ဒါကြောင့်ဝိဇ္ဇာဝိမုတ်တိလို့ဆိုရယ်အမြင့်ဆုံးဖြစ်တဲ့အဆင့်ထိအောင်သဗ္ဗမေတ္တိနလဘတိအခုလိုရင်းနှီးမြှုပ်နှံမှုကုသိုလ်ကရရှိနိုင်တယ်လို့ကျက်ဆောင်ပြဒီလိုခေါ်တာဒီတဲ့အဆင့်မြင့်တာတွေရှိသေးတယ်ယဟနာဖြစ်တာတောင်မှပဲယဟနာခြင်းမတူသေးဘူးရတ္တမေရတ္တဖို့ကြတော့တူတယ်သို့သောဆောင်းဝဲအောင်တာလို့ပေါ့ တချို့ကဂုံနူးနဲ့အောင်တယ်တချို့ကရိုးရိုးအောင်တယ်ပေါ့အေးဂုံနူးတွေလိုချင်သေးတယ်ဆိုလို့ရှင်လေဟောဒီကုသိုလ်ကပေးသေးတယ်ပဋိသင်္ပိတာဝိမောက္ခာစယာစတာဝကပါရမီပစ္စေကဘောဓိဗုဒ္ဓဘူမိသဗ္ဗမေတ္တေနလဘတိပဋိသင်္ပိတာဉာဏ်ကြီးကိုလည်းရခြင်းလို့ရှင်အခုပြောတဲ့ကုသိုလ်ကောင်းမှုတွေကပေးဆွမ်းနိုင်တယ်ဝိမောက္ခလို့ဆိုတဲ့ကိလေသာတွေကလွတ်မြောက် စေတတ်တဲ့မတရားဖို့တရားအစင်မြင့်တာတွေကိုရခြင်းလို့ရှင်လေဒါကပေးနိုင်တယ်ဒါရင်မကဘူးဖရာတဆူရဲ့လက်ထက်မှာအက္ခတာဝကတို့မဟာတာဝကတို့ဆိုတဲ့အစင်တန်းမြင့်တဲ့တပိတာဝကဖြစ်တဲ့ကျွတန်းဝိညာဉ်တွေဆိုလို့ရှင်လည်းပဲရှင်သာရိပုတ္တရာတို့လို့ရှင်မောက္ကလန်တို့လို့ရှင်မဟာကသပရှင်အနန္တာတို့လို့ ဖြစ်ချင်တယ်လို့ဆိုလို့ရှင်အဲ့ဒီတာဝကတွေရနိုင်တဲ့ပါရမီကုသိုလ်တူကိုလည်းပဲဖြစ်အောင်ဖန်တီးပေးနိုင်တယ်ဒီတာဝကအဖြစ်နဲ့နိဗ္ဗာန်မဆန်းခြင်းဘူးကိုယ်တိုင်တစ္ဆာ၄ပါးတရားထိုးထွင်းသိတဲ့ပစ္စေကဗုဒ္ဓအနေနဲ့နိဗ္ဗာန်ယူခြင်းတယ်ဆိုရင်လည်းပဲဟောဒီကုသိုလ်ကပေးနိုင်တယ်နောက်ဆုံးကိုယ်တိုင်ဖျားဖြစ်ချင်တဲ့ဆိုတော့တောင်းမှပဲဒီကုသိုလ်ကပေးတယ်တပ္
ကိုယ့်ရဲ့ជីវကျက်အတိုင်းအကုန်ဖြစ်တယ်နောက်ဆုံးမှာဖျားထီအောင်ဖြစ်နိုင်တယ်လို့ပြောတာအေးဒါကြောင့်မလို့ဏိကုံကျုပ်အနေနဲ့မြတ်စွာဘုရားကဏိတိကန္တတုတ်မှာဘယ်လိုဏိကုံထားတော့ဆိုအေဝံမဟာထီကာအေသာယတိတံပုံညသံမရာတတ္တမဓိရာပတန်တန်တိပန္တိတာကတပုံညတံမြတ်စွာဘုရားကအခုလို့ကုသိုလ်ကောင်းမှုတွေနဲ့ပြည့်စုံအောင်လုပ်တာ တကယ်ကိုကြီးမားတဲ့အကျိုးရှိတယ်တဲ့ဒါကြောင့်မို့လို့ပညာရှိသူတွေကောင်းနေတာကုသိုလ်ကောင်းမှုကိုအမတန်မှအလေးထားပြီးတော့ချီးမွမ်းကြတယ်တဲ့ဒါကိုတကယ်တန်ဖိုးထားတယ်ဘာဖြစ်လို့တန်ဖိုးထားလို့သိလို့တန်ဖိုးထားတာဖြစ်ပါတယ်အဲ့ဒါကြောင့်မို့တကယ်ယင်းနေမြုံနံမှုဟာဒီကနေ့မွေးနေ့မင်္ဂလာသိက္ခာပရပူဇာ အမတ်တရားဘွေးနေ့မတ်တရားသိက္ခာပရပူဇာမင်္ဂလာစီဝအထုတ်တဲ့နေရာမှာကုသိုလ်ရကြတာတွေကအတိအပြီးကိုယ်တိုင်ကိုယ်တိုင်ယင်းနေမြုံနံကြတာတွေအကြည့်ပဲအကုန်လုံးဟောကိုယ်အတိုင်းတားရယင်းနေမြုံနံကြတာအားလုံးဒီထဲမှာကုသိုလ်ရကြတယ်ဝေယဝိဆဆောင်ရွက်တဲ့ပုဂ္ဂိုလ်တွေကုသိုလ်ရတယ်တန်ရှင်းလုပ်တဲ့ပုဂ္ဂိုလ်တွေကလည်းပဲကိုယ်ဒါယင်းနေမြုံနံမှုတွေပဲပန်းစင်တဲ့ပုဂ္ဂိုလ်တ
อารมณ์กูได้ด่าเนี่ยกูกูดูกำมือเลิกจ้าละอารมณ์ยินดีมีอย่างนั้นมั้งกูไปเนี่ยยินดีมีอย่างนั้นมั้งดีกูดีดีเลิกสอนจ้าละพี่เด้ออารมณ์กูดูยาเด้ป่วยเว้ยตามันจีเว้ยสูรุษีเนาะฮะที่กันนี่เว้ยนี่สูบีโร่โอ้เว้ยนี่มาเดียลูเด็กปกูไปยาเร่ลูกทั้งหมดเว้ยนี่มาเดียลูเด็กด้านเนี่ยปกูทำยาเร่ลูกที่ลูกที่ยาเด้แต่แกยาเราไม่เข้ากู ก็เล่าได้คุดดูดิฮะพาไปเล่าลูกเล่าแต่เมียคุดดูดิฮะกูเนี่ยตาสายบีกูยากจ้ะที่กันนี่อาลุงยาเรนนี่เว้ยอาลุงหาคุดดูดิมีมีด้วยยันนั่นเราเนี่ยมายันนี่มีอยู่นานดูอาลุงอาจูมยาดียาเร่ลูกที่ลูกมาอย่ามาพิสปาร์เร่ถ้าจะมาบูรณะสายนี่ดีกันนะตัวที่ตนารอลาเร่ได้เอวมหาธิกาเอตายดีดังปุญญาตามระ ตัตมาธีราปัตตันตันติปันติตาเกตตาปุญญาตายดีรามปุญญาตามราเจงกุตุกามุนิปิโสญิณีอธิเสนเสมาเตชิวาเวโรอิเอตตาปุญญาตามราอิกุตุกามุนิปิโสญิณีเอวมหาธิกาอิญาลาจูเจสุริญาลาบาเวโรอิตัตมาทูจาวธีราปัญญาเสมิมิเยกาญูชันนาโกยายุดัจจะกงโน ปัญญาปัญญาสิเรมีกองดามีกองตมีโรดีกระดาบุญญาดามผิวอภิโดกามุสิดุเยพิจารกุโดกามุมันมียาโกปัตตันตันดีชิวันยาบาเวกงดีหุเยภะคะวาสุโภโนตะเคนสนมยะพยาดีอโวสะกังสวะมะตุยหอจาโรมุเกบาเวตะดี